ဧပြီလညဆိုတဲ့တချိလေးကကျွန်တော်မမရေက2004 2005ပေါ့နော်အဲ့ဒီအချိန်တော့ကဒီကိုပူစုကိုဂရီဟန်ကြီးပေါ့နော်သူ့ရဲ့ဒီ live show လေးကျွန်တော်တို့ MCC မှာတီးတော့ကိုပူစုကိုဂရီဟန်ရဲ့ကိုဘူဖြူနော်ကိုအေနောင်းနော်ပြီးတော့အေလုံးဝါကြီးရဲ့ဖြိုးကြီးရဲ့ဆိုလာကြတာပေါ့နော်တချိလေးရမ်းချစ်စရာကောင်းပါလေကျွန်တော်လည်းအဲ့ဒါလေးကိုကျူတူရီရဲ့လုတ်ပြကျင်တာကြာပါပြီအဲ့လိုပဲဟိုတခါကျခေါင်းနဲ့ပေါ်မလာဘူးပေါ်လာတဲ့တချင်းတွေတော့အများကြီးပဲဒီ page မှာဆိုရင်ကျွန်တော်တချင်းတွေကိုတချင်းတီးပြပါဒီချင်းတီးပြပါဆိုပြောနေလို့ပြအများကြီးဆိုကျွန်တော်လည်းတခါလေကြဘယ်ရောက်ဘယ်လိုဦးစားပေးပြီးဘယ်လိုလုပ်ပေးရမှန်းမသိဘူးဘာလို့လဲဆိုတော့လူတယောက်တယောက်အကြိုက်မတူဘူးလေအကြိုက်မတူတော့တယောက်တူလို့စီအဲ့တော့ကျွန်တော်ဒီဟိုတက်နိုင်တော့အကုန်လုံးလုပ်ပေးသွားပါမယ်ဒီထဲမှာမှာပေါ့နော်ကျွန်တော်တကယ်ကြာလဲကြာပြီအများစုတောင်းဆိုထားတာဖြစ်တဲ့တချင်းလေးတပုတ်ပေါ့နော်ဒီအဲ့ဒါလဲဒီဧပြီညဆိုတဲ့တချင်းလေးလည်းပါပါတယ်ကျွန်တော်တကယ်ချစ်တဲ့ညီကိုတွေတောင်းဆိုထားကြတာအဲ့တချင်းလေးရဲ့တည်ရစရာ IP ပါအရန်တော်ပါတယ် IP ဘာလို့လဲဆိုတော့တချင်းလေးကိုကီ3မျိုးရေးထားတာပါအရန်တော်တယ်ပထမကျွန်တော်တို့ဒီ intro C A minor နဲ့ပေါ့နော် intro လေးအဲ့ C A minor လေးနဲ့ပဲကျွန်တော်တို့varsity တကြောင်းဆိုတယ်ပြီးကြ pre ကြတော့သူက key D ဖြစ်သွားတယ် D ဖြစ်သွားပြီးတော့မှတကယ်ကျွန်တော်တို့ဒီ chorus ရောက်လေရောက် key A ဖြစ်သွားတာကအရန်ကိုဒါဒီလိုမျိုးချင်းဆိုတာအဲ့လိုမျိုးချင်းပြီးတော့လုတ်သွားဖို့ဆိုတာတကယ်တေးရေးကတကယ်တော်တဲ့တေးရေးတယောက်ပါဒီချင်းမှာကျွန်တော်တို့အရှိမဒီဟို C C sus2 or C9 ပေါ့နော်ကျွန်တော်C sus2 or C9 အဲ့ဒါပါလေဆိုကျွန်တော်တို့ဒီမှာ C ကင်တယ်ကျွန်တော်ဒီလိုပေါ့နော်ဒီလိုကင်တယ်ဆိုရင်သူကအဲ့လိုမကင်တော့ဘဲတစ်ကေနှစ်ကေက3ကွက်မှာပြီးရင်3ရဲ့4ရဲ့က5ကွက်မှာဒါပဲဒီလို9တန်ကော့လေးတွေကအရင်လှပါတယ်အဲ့ဒီမှာမှသူကကျွန်တော်ဒီ base ကို깟လိုက်တာပေါ့နော် C base ကို깟လိုက်တာကျွန်တော်ဒီလို C 깟တယ်လို့ဒီ C base ကို깟လိုက်တာ깟လိုက်တာဆိုတော့အဲ့တော့ကျွန်တော်ကဒီလက်ညှိုးကအကုန်လုံးကိုဖိရတော့တာတစ်နှစ်သုံးနှစ်ငါးတိဖိရတော့တာဒီလက်တကြွနဲ့လက်တန်းသုံးနဲ့လေးပဲအဲတကွက်ချားတယ်အဲ့တော့ကျွန်တော်တို့ဒီ C9 လေးကသူဒီလိုစတာဗျငါးလေးသုံးနှစ်သုံးလေးငါးလေးသုံးနှစ်သုံးလေးအဲ့တိုင်းပဲကျွန်တော်တို့ A minor ပေါ့နော်ငါးကြိုးလွတ်တာ A လေ A ဆိုတော့ကျွန်တော်တို့ A base ကိုယူလိုက်ပြီးတော့တီးတာပေါ့ channel ဟာတော့ဒီ C နဲ့အတူတူပဲကျွန်တော် C B A minor အဲ့ဒါပဲဒီ chord ကဒီကပုံသေးပဲဒီက line တီးတယ်ပြီးရင် A minor A minor 9ပေါ့တကယ်တမ်းပြောမှဆိုရင်ဒီ chord က A minor 9 5 4 3 2 3 4 5 4 3 2 1 25432345432112အဲ့တော့5432112 5432112အဲ့ဒီပတ်တန်လေးပါပဲတီးတာเนาะအခုintro လေးပေါ့เนาะကျွန်တော်တို့ verse မှာလွေဦးညာမြာဆိုလေးအမလေးလာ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 အမဒီ G လေးကိုเนาะဒီလက်မလေးနဲ့ကျွန်တော် G notes လေးကိုကန်လိုက်တယ်လာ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 ဒါเนาะ632 la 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 la
တော့အမ643နှစ်ပဲတည်လိုက်တာပါတော့643နှစ်လာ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  F လေး643နှစ်ပဲကျွန်တော်တို့ရတန်လေးပတ်တန်လေးလာပြီကျွန်တော် D B minor D E minor D ရဲ့ E minor ရဲ့ B minor B minor A ကျွန်တော် G ပြီးရင် E သွားတယ်ပေါ့နော်လာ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 ဆိုလေအဲ့လိုလေးသွားတာတီးတဲ့ဟာလေးကရတန်လေးကရတန်လည်းမခတ်သေးပါဘူးသူကဒေါင်းဒေါင်းအအပ်ကိုမတိမလိုက်တင်လိုက်တာပါနော်တော်တကယ်တော့1 2အဲ B တိုင်းပဲဒန်ဒန်ဆိုတီးတယ်ဒါပေမဲ့ဒန်ဒန်ဂျန်ဒန်ဒဲဆိုအဲ့လိုလေးဒေါင်းဒေါင်းအပ်ဒေါင်းဒေါင်းအပ်အဲ့လိုလေးပေါ့နော်ဘလူးမတိမတားလေးယူတော့မခက်လဲဘာမှတော့မဖြစ်ဘူးဒါပေမဲ့ပိုင်လဲကောင်းတယ်မပါလဲဘာမှမဖြစ်အဓိကတော့သူ့စီးချက်လေးပုံအောင်ပါနော်ဒီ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 လေနောက်ဆုံးတီးတဲ့ down up လေးကအရှိမနှစ်ချက် down ကပေါ်တယ်အနောက် down up လေးကမပေါ်ဘူးဒီဒီဒီပြီးရင်အမကီးအရောက်တော့ပါပြီအရန်လှပါတယ်mute up down up down up down mute up down up down up အဲ့မှာကျွန်တော်တို့ဒီကျွန်တော် A ဒီလိုကင်နေနော်ကျွန်တော်တို့ဒီမှာ A ဒီလိုကော့ကင်နေဒါပေမဲ့ဒီငါးကွက်မြောက်ကသူ့ရဲ့ high notes လေးကိုယူလိုက်တယ်သူအစင်းလိုက်လေးဆင်းသွားတော့ဗျ A A major 7 B A 7အဲ့လိုသွားတာနော်A A major 7 A 7 ပြီးရင် D ပြီးရင် D minor ပြီးရင်ကျွန်တော် A ပြီးရင် E အဲ့တော့သူကလာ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 ဟုတ်တည်တယ်ဒါရာဒါဆို D minor လေးနဲ့ပြီးရင်ကျွန်တော်တို့ intro ပြန်ဝင်တယ်အဲ့လိုလေးပါတခြင်းလေးကိုကျွန်တော်ရတန်လေးတစ်ချက်တီးပြပါမယ်ရတန်လေးနဲ့ဒီဟာလေးပေါ့နော်Thank you.
အဲ့ဒါလေးပဲသွားတာပါဆိုလိုကြတော့လေသူကဒီကျွန်တော်တို့အေကီးတဲ့ဒီ chorus တီးတဲ့ကီးမှာပဲဆိုလိုသူတီးထတာပါ